အားလုံးပဲမင်္ဂလာပါအင်ဂျင်နီယာအကျူကေးရှင်းမှာယနေ့သင်ကြားမယ့်သင်ကြားရေးလမ်းစဉ်ကတော့ GH3U အခန်း3ရဲ့လမ်းစဉ်42ဖြစ်ပါတယ်ဆရာတို့ပုံစံနံပါတ်3ကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်3 1 1-2 * 2 * 3 + 1 - 5 * 4 * 9လို့ပေးထားပါတယ်ကိန်းရောကိုတွေ့ရင်အပိုင်းငယ်ပြောင်းပါမယ်လေးတက်လီလေးတက်ပေါင်းငါးပါရရှိလာတော့တန်ဖိုးသည် 5.4ပဲဖြစ်ပါတယ်လက္ခဏာကမိုင်းနပ်စ်ပါခွင်းထဲကကိန်းကိုရှင်းပါမယ်ခွင်းထဲကကိန်းကိုရှင်းတဲ့အခါမှာအော်ပရေရှင်းနှစ်မျိုးပါပါတယ် ၆ပါးနိုင်မယ်ဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်5.4 - ခွင်းထဲကကိန်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည် 3.9ပဲဖြစ်ပါတယ်အစားကိုအမြောက်ပြောင်းပါတယ်နောက်ကိန်းကိုပြောင်းမြန်လှန်လို့ရရှိလာသောတန်ဖိုးသည် 9.4ပဲဖြစ်ပါတယ်ခြေတရားတန်ဖိုးရှိပါတယ်9နဲ့9နဲ့ကြည်သွားပါပြီနောက်ထပ်ခြေတရားတန်ဖိုးရှိလာကြည့်တဲ့အခါမှာခြေတရားတန်ဖိုးမရှိတော့ပါဘူးထို့ကြောင့်ရရှိလ